အားလုံးပဲမင်္ဂလာပါရှင်။တိုင်းနာဒိတ်မန့် channel ကနေပြန်လည်ကြိုဆိုလိုက်ပါရယ်။ဒီနေ့မှာတော့စာရေးဆရာရဲမင်းဟင်းရဲ့မုံကျိုးရွစဉ်တိုင်းဥကင်းဆိုတဲ့ဇလန်းလေးရဲ့အပိုင်းရှစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။အဲဒီနောက်အနီးမှာထောင်ထားတဲ့တတုံးတတုံးကိုလက်မကြည့်ပဲခုတ်ချလိုက်တယ်။ဒါကတတုံးကိုထိမိရန်သုံးလက်မများအကွာအဝေးမှာရပ်တန့်သွားပြီးတော့ပြန်ရုပ်သိမ်းလိုက်တယ်။လူပေါင်းထင်းကဓာတ်ကိုခါးကြားထဲမှာပြန်လည်ထိတ်ဆွဲလိုက်တယ်။မင်းဥစ္စာကဘာဆန့်လို့လဲ။လူပေါင်းထင်းကဘာမှပြန်မပြောပဲတတုံးကိုလက်ဖြင့်အသားအရတွန်းလိုက်တဲ့အခါတတုံးကနှစ်ပိုင်းပြတ်သွားတယ်။ဟာအစစ်မြင့်တိုင်းပညာပါလား။မင်းအရန်ကိုတိုးတက်နေပြီပဲ။ဒါနဲ့ဒီတစ်စိမျက်လုံးအဖိုးကြီးနဲ့ဘလို့ပတ်သက်နေလို့လဲ။သူ့ကိုကျွန်တော်မျက်နှာမမြင်ဘူးဘူး။သူကကြီးစားလူသက်သမားပဲ။မင်းကိုလူတစ်ယောက်ကငွေပေးပြီးတော့လှုပ်ချန်ခိုင်းတာဖြစ်ရမယ်။ဟုတ်တယ်ဖြစ်နိုင်တယ်။သိကြပါရဲ့ကွာ။ကဲလူပေါင်းထင်းမင်းလဲစာလိုက်ရောပေါ့။ငါ့မှာပေါက်စီပါလာတယ်။ရော့မင်းစားလိုက်အောင်။ဦးကြီးလည်းစားပါအောင်။ကဲအတူတူစားကြပေါ့ကွာအဲ့နောက်နှစ်ဦးသားပေါက်စီကိုအားရပါးရစားတောင်းလိုက်တယ်လူပေါင်းထင်းကပေါက်စီကိုစားရင်သတိတရနဲ့ပြောဆိုလိုက်တယ်လူရဲ့မျိုးမှာနေတော့ကလည်းဦးကြီးကျွန်တော်ကိုပေါက်စီစကြွေးရနော်အခုပြန်တွေ့တော့လည်းပေါက်စီကြွေးတာပဲမတိုက်ဆိုင်ဘူးလားရေဆက်မကုန်သေးလို့ပေါ့ကွာနှစ်ယောက်သားပြိုင်တူရှင်မောလိုက်ကြတယ်ကဲလူပေါင်းထင်းငါနဲ့လိုက်ခဲ့မနေ့ပြန်မိုးလင်းတော့မှလက်မြင်းပြန်ခိုင်းသွားတဲ့လမ်းကိုပြမယ်အခုတော့ငါနေတဲ့စီကိုလိုက်ခဲ့ပြီတော့ကောင်းပါပြီဒါဆိုရင်သွားကြစို့အရင်နောက်လူပေါင်းထင်းနဲ့မော်ဆိုးတိုင်းသမားကြီးကျိုးလွန်ဖူရုကတဲအတွင်းမှာထွက်လာကလူသွားလမ်းကလေးကိုဖြတ်ကျော်ပြီးတော့တောအတွင်းပိုင်းကိုတွက်လက်တဲ့ခြေလမ်းများဖြင့်ဝင်ရောက်ခဲ့ပါတယ်တောကြီးမှာအလုံးနဲ့ဆိုင်လာပါတယ်တဘာဝလျောက်ပျော်ပါမြူးတူနေကြတဲ့တောရိုင်းတဒဝါရီရဲ့အော်ဟစ်တန်ကိုအတိုင်းသားကြနေရတယ်နှစ်ယောက်သားစကားတပြောပြောနဲ့ရှောင်းလန်းကြရမကြမီပင်တောအလင်မှာကြောက်ကူတလုံးကိုလက်မြင်လိုက်တယ်ဟာငါမဲ့ထားတဲ့ခြေရလက်ရည်ပြက်နေတယ်။ငါကူတွေကိုတယောက်ယောက်တော့ရောက်နေပြီ။သတိထားရလူပေါင်းထင်း။ဟင်လူပေါင်းထင်းမှအံ့ဩသွားတယ်။လာဟိလူပေါင်းထင်း။နှစ်ဦးသားကူတွေကိုသတိထားပြီးဝင်လာကြတယ်။ဒုစမပင်အကန့်ကြားလာတဲ့လူပေါင်းထင်းမှလက်နှစ်ဖက်ကိုဝှေ့ယမ်းလိုက်ရာသူ့လက်ထဲမှာဒုတ်ချောင်းနှစ်ချောင်းကိုဖမ်းမိလိုက်တယ်။ဂျိုးလွန်ဖူမှာလူပေါင်းထင်းလက်ထဲမှာဒုတ်ချောင်းနှစ်ချောင်းကိုကြည့်ပြီးဟားတိုက်ရှင်မောလိုက်တယ်။အခုကြည့်ဘယ်တော့ငါရောက်တာလဲ။မကြသေးဘူးမင်းရဲ့တူမလည်းပါလာတယ်ဒါနဲ့ဧည့်သည်ပါလာလားဒါကျွန်တော်မိတ်ဆွေပါဟာဒါဆိုမဖြစ်ဘူးငါသမီးပါတော့လူဆိုင်ယောက်ျားလေးရှိတော့မသိလျော်ဘူးကျွန်တော်နဲ့တော်တော်ရင်းနှီးနေတဲ့သူပါအကူကြီးဟာအမောင်တဲမှာဒေါသတကြီးတုတ်ပြန်ပြောဆိုတဲ့ထွက်ပေါ်လာတယ်ဒါဆိုရင်ငါတို့မနေတော့ဘူးကွာပြန်မယ်ကျူးလွန်ဖူမှာစိုးရင်တကြီးဖြစ်ပြပြတလဲပင်ပြောဆိုလိုက်တယ်ခဏလေးတီးခံမှအကူကြီးရဲ့ဒီဧည့်သည်ကမနေ့ကျရင်ပြန်မှာပါကျွန်တော်တူမလေးနဲ့မတွေ့ရလေတော်တော်လေးကြာနေပြီမဟုတ်လားငါတို့ကလည်းမင်းကိုတွေ့ကြံလို့လာတာပေါ့ကွာဒါပေမဲ့မင်းကတခြားသူကိုပါတွေ့တာနေမှတော့ငါတို့ပြန်လာပဲကောင်းပါတယ်လူပေါင်းထဲမှာညီကိုနှစ်ယောက်ရဲ့အခြေချပြောစကားကြောင့်မတက်တာတော့ပဲဝင်ရောက်ပြောဆိုလိုက်တယ်ကဲဦးလေကျွန်တော်ကြောင့်ဦးလေးတို့ညီကိုတွေစကားမများကြပါနဲ့ကျွန်တော်အခုလမ်းညွှန်ပေးလိုက်ပါကျွန်တော်ပြန်မမယ်မဟုတ်တာကွာထိုးစမှာပင်ဟင်အခုချင်းဝန်ရှန်မျောလင်းပဲကူထဲမှာမင်းကလေးအတန်တတန်ကိုကြားလိုက်ရတယ်အတန်ရှင်မှာစွရင်ဖြစ်ကြောင်းလူပေါင်းထင်းသိရှိလိုက်တယ်ထိုချိန်မှာသူ့ရဲ့အနီးကိုလူရိတ်နှစ်ခုရောက်ရှိလာတယ်ဟင်ချင်းဝမ်ရှန်အကိုဩအကိုကြီးတို့ကလူပေါင်းထင်းကိုသိနေတာဦးတော်ပါသိရဲ့ဗျာကျိုးလွန်ဖူစကားကြောင့်စုဝါရှာမှာပြုံးလိုက်တယ်သိယုံနေဖဲကမလဲကွာဒါကငါရဲ့တမတ်လောင်းလင်အိုးဖေဖေကလည်းစုရင်ကသူမရဲ့ဖခင်စကားကြောင့်ရှက်သွေးများဖြာသွားတယ်။လူပေါင်းထင်းမှာဘာမှမပြောဘဲနဲ့ငြိမ်ပြီးတော့ကြည့်နေလိုက်တယ်။သူ့ရဲ့ရင်မှာစိုးရိမ်စိတ်ကြောင့်တဒိမ့်ဒိမ့်ခုန်နေတယ်။ဦးကြီးနဲ့အကူကဘယ်တော့မှသိရလဲ။အရင်တော့ကတည်းကစိုးရတော့ဟင်ဦးကြီးကဒီအကြောင်းတွေကိုစိုးရင်ကိုဘာလို့မပြောရလဲ။ဦးကြီးကတိတ်ဆိုးတာပဲ။ဒူမာလေးနဲ့လူပေါင်းထင်းတို့တိကျမှန်ဦးကြီးမှမသိတာ哦။ဟင်အခုနာမည်ကချင်းဝမ်ရှမ်းမှဦးကြီးရဲ့လူပေါင်းထင်းမဟုတ်ပါဘူး။ဟုတ်ပါတယ်စိုးရင်ရဲ့သူ့ရဲ့အမည်ဆက်ကလူပေါင်းထင်းနဲ့အခုအခြေအနေအရရကြောင့်ချင်းဝမ်ရှမ်းဆိုတဲ့နာမည်နဲ့နိုင်ငံပြန်ကိုင်းရဲ့ဂိုင်းကျောဖြစ်နေတာရှင်စုရင်မျက်လုံးပြူသွားတယ်။အိုးဒါဆိုရင်ရှင်ကျမောင်ညာတယ်။ကဲ့ညာအောင်။အိုးသမီးဘလို့လုံးလိုက်တာလဲ။စုရင်မှာမျက်လုံးအိမ်မှာမျက်ရည်တွေစီးကျလာပြီးလူပေါင်းထင်းရဲ့ပါးနှစ်ဖက်ကိုဘဲပြညာပြန်အောင်ကုန်လွှတ်ရိုက်ပြီးတော့ခူပေါင်းဝါကိုပြေးလွှားသွားပါတယ်။လူပေါင်းထင်းမှာငေးကြောင်ပြီးကြည့်နေရမှတတိပြန်ဝင်လာပြီးတော့စုရင်နောက်ကိုပြေးလိုက်သွားကအလင်းမြန်ပင်ဖက်ဆဲထားလိုက်တယ်။လွတ်လွတ်နော်ကျွန်တော်ရှင်းပြပေးရစီစုရင်
ရှင်းပြခွင့်လေတော့ပြီးပါအောင်ဗျာမလို့ခြင်းမဘာမှမရှင်းပြနဲ့လူရောမှာကဲ့ဟာရိုက်ပါဆိုရင်ရယ်စိတ်ရှိလက်ရှိသာရိုက်ပါဒါပေမဲ့ကျွန်တော်ရှင်းပြထားလေတော့နားထောင်ပါအောင်စုဝါရှာကဝင်ရောက်ပြောဆိုလိုက်တယ်ဟုတ်ပါရဲ့ပြည့်ပြည့်လည်လည်ရှင်းပြပြီးမှဆုံးဖြတ်ကြပါကျွန်တော်တောင်းပန်ပါရယ်မိပါကွာမှန်တဲ့အတိုင်းဖြစ်ရမှာပေါ့ကဲလာရဲ့ဂူရဲကိုပြန်သွားကြမယ်ဆိုဝါရှာကဝမ်းနည်းစွာငိုရှိုက်နေတဲ့ဆူရင်ကိုလက်ဆွဲပြီးဂူရဲကိုပြန်ခေါ်သွားတယ်ကျူးလွန်ဖုန်းကလည်းလူပောင်ထင်းကိုခေါ်လိုက်တယ်ကဲလာလူပောင်ထင်းမင်းကိုလူလိန်လူညာတယောက်မဟုတ်ဘူးဆိုတာဦးကြီးသိတယ်သူတို့ကမင်းရဲ့အဖြစ်အပျက်တွေအားလုံးရှင်းပြဖို့ကွာဟုတ်ကဲ့ပါဦးကြီးလူပောင်ထင်းမှာကျူးလွန်ဖူခေါ်သွားလို့ကြောက်ကိုအတွင်းမိုင်းကိုရောက်ရှိသွားတယ်သူတို့ကကြောက်စပွဲကြီးပြီးမှကြောက်ထိုင်ကုန်များပေါ်မှာအသီးသီးထိုင်ချလိုက်တယ်တိတ်ဆိတ်နေတဲ့စကားဝိုင်းကိုစတင်ဖြိုခွင်းလိုက်သူကစုရင်ရဲ့ဖခင်စုဝါရှာပင်ဖြတ်ပါတယ်ကဲမင်းရဲ့အဖြစ်အပျက်တွေကိုပြောပြစမ်းအတတ်နိုင်ဆုံးတိတိကျကျမှန်မှန်ကန်ကန်ဖြစ်အောင်ပြောမဟုတ်လို့ကတော့မင်းကိုတတ်မယ်ဒီလိုပါခင်ဗျာကျွန်တော်ဟာဦးလေးရဲ့လက်ဦးဆရာစကြာတာရေးထင်တဲ့အတူဒေါ်ရဲကတိတ်ငယ်တစ်လုံးမှနေထိုင်ခဲ့တယ်လူပေါင်းထင်းကပြောလက်ဆစကားကိုရက်ပြီးအားလုံးရဲ့မျက်နှာမဝင့်မယဲမောကျလိုက်တယ်အဲ့နောက်စကားကိုဆက်လက်ပြောဆိုလိုက်တယ်အဲတနေ့တော့ကျွန်တော်ဟာထမင်းစားပြီးနောက်အရန်ကိုဘိုက်အောင်လာပြီးနေမကောင်းဖြစ်တယ်ကျွန်တော်ရဲ့ဆရာကစေးတစ်ခွက်ဖြိုတိုက်လိုက်ပြီးကျွန်တော်အိပ်ပျော်သွားတယ်အိယာကလည်းနို့ရောနမင်းပြန်ခိုင်းရဲ့အနားယူခန်းကိုရှောင်းနေရတွေ့ရတော့တာပဲစုရင်ကမီးဝင်းတောက်တဲ့မျက်လုံးတွေနဲ့ကြည့်နေတယ်ကျွလွန်ဖူးတယောက်သာစိတ်ဝင်စားသူအမူအရာဖြည့်ကြည့်နေရှာတယ်လူပေါင်းထင်းကဆက်ပြောတယ်ကျွန်တော်ညာလက်ယုံရွှေလက်ချောင်းဝူဖန်ကစပြီးကျန်တဲ့ခိုင်ခွဲမှုတွေရောခိုင်းသားတွေဟာပါသူတို့ရဲ့ခိုင်းကြော်ကြီးခြံဝန်းရှမ်းလို့ယုံကြည်နေကြတယ်စုဝါရှာကလူပေါင်းထင်းကိုစိတ်စိတ်ကြည့်ရင်လည်းပြောလိုက်တယ်မင်းကရှင်းမပြအောင်လားကျွန်တော်ပြောပေမဲ့သူတို့ကလက်မခံကြဘူးအစိမ့်မိပြီးဒဏ်ရာရလာလို့ခရောင်ကတန်းပြောနေတယ်လို့ထင်နေကြတယ်တခြားသူတွေကိုရောရှင်းပြသေးလားမင်းမရှင်းပြဖို့တာဝန်ရှိတာပေါ့ရှင်းပြပါတယ်ဗျာအားလုံးကိုကြိုးစားပြီးတော့ရှင်းပြပါတယ်ဘယ်သူမှကျွန်တော်စကားလက်မခံကြဘူးအထူးသဖြင့်စုရင်ကိုတော့ကျွန်တော်ရှင်းပြပါသေးတယ်သူကကျွန်တော်နေမကောင်းဖြစ်ပြီးထင်ရမြင်ရပြောတယ်လို့သတ်မှတ်ထားတာပဲဟုတ်လားစုရင်ကမျက်ရည်ဝိုင်းသောမျက်လုံးများဖြင့်လူပေါင်းထင်းကိုတစ်ချက်ကြည့်လိုက်တယ်ဟုတ်ပါတယ်ဖေဖေသူကချင်းဝမ်းရှံမဟုတ်ဘူးလို့တွေ့တိုင်းပြောပါတယ်သမီးကသာလက်မခံတာပါသမီးရှက်တယ်ဖေဖေရဲ့လူပေါင်းထဲမှာစုရင်ရဲ့ဝမ်းနည်းစွာငိုရှိုင်းလိုက်မှုကြောင့်အလိုအမင်းစိတ်မကောင်းဖြစ်သွားတယ်။ကျွလွန်ဖူမှာစုရင်ကိုချော့မော့ပြောဆိုနေရှာတယ်။ထိုအခါဖခင်ဖြစ်သူကအန်ကိုတစ်ချက်တင်းတင်းကျိန်လိုက်တယ်။"အိုးဘာပဲဖြစ်ဖြစ်ပေါ့ကွာ။မင်းကငါသမီးလေးအရှက်ရခဲ့ပြီ"ဒီတော့ပြောပြောဆိုဆိုနဲ့စုဝါရှာကလက်ဝါးဖြင့်ရိုက်ချလိုက်တယ်။လူပေါင်းထဲမှာမိမိရဲ့ဘဝကိုစိတ်ပြတ်ဝမ်းနည်းစွာဖြင့်မလုံမရှက်ထိုင်နေရဲ့။ဒါပေမဲ့လဝရိုက်ချက်ဟာလူပေါင်းထင်းရဲ့ဥကောင်းရောက်ရန်၆လက်မခန့်အလိုမှာကျွလွန်ဖူကလက်တစ်ဖက်ရှက်ပြီးခန့်လိုက်တယ်။နှစ်ဦးစလုံးလေထဲမှာမြှောက်တက်သွားပြီးဝါးတရက်အကွာအဝေးကိုရောက်တဲ့အထိလွင့်ဆင်သွားတယ်။လူပေါင်းထင်းနဲ့စုရင်တို့မှထိုင်လျက်ပင်ရှိနေကြတယ်။ဟေ့ကျွလွန်ဖူ။ဗါလေ။မင်းကမင်းမိတ်ဆွေဘက်ကကာကွယ်တာပေါ့လေ။ဟုတ်လား။မဟုတ်ပါအကူကြီးရဲ့။သူဟာအပြစ်မှန်တွေကိုရှင်းပြပေးပြီးမဟုတ်လား။သူဟာရိုးသားဖြောင့်မတ်သူတစ်ယောက်ပါ။သူ့ကိုခွင့်လွှတ်တင်ပါတယ်။မလို့ချင်မှုကမင်းဖယ်ပါမလို့ပါနဲ့အကိုကြီးဟာအေးဒီလောက်တောင်ဖြစ်လာတာမင်းကိုအရှင်တတ်မယ်ပြီးမှဟုတ်ကောင်တတ်မယ်ကျွန်တော်တောင်းပန်ပါတယ်အကိုကြီးရယ်မလို့ဘူးကွာကျွလွန်ဖူးကလူပေါင်းထင်းအတွက်တောင်းပန်ပြောဆိုနေပေမဲ့စုဝါရှာကလက်မခံဘူးဒါကြောင့်ညီကိုနှစ်ယောက်ကရန်သူကြီးများတပွဲတိုက်ခိုက်ကြတယ်ထိုအချိန်မှာလူပေါင်းထင်းတတိဝင်လာခဲ့တယ်တတိဝင်လာနဲ့အတန်ကုန်အော်ဟစ်လိုက်တယ်ရက်လိုက်ကြပါလူပေါင်းထင်းရဲ့အတွင်းအားကောင်းမှုကြောင့်ကြောက်ကူကြီးတစ်ခုလုံးမှာတိတ်တိတ်တုံသွားတယ်။တိုက်ပွဲမှာချက်ချင်းရက်သွားတယ်။လူပေါင်းထင်းကခါမှာချိတ်ဆွဲထားတဲ့ဗရံများသားကိုဆဲထုတ်လိုက်တယ်။အခုလိုဖြစ်ရတဲ့တရက်ခန့်စစ်ကကျွန်တော်ပါ။ကျွန်တော်အတွက်ကြောင့်ဦးကြီးတို့ညီအကိုအချင်းချင်းတိုက်ခိုက်တာရက်တန့်ကြပါလို့တောင်းပန်ပါတယ်။စုရင်ကိုလည်းကျွန်တော်တောင်းပန်ပါတယ်။ခွန့်လပါဗျာ။ကျင်းနဲ့ကြပါတော့တကယ်အပြစ်ရှိရဲ့ကျွန်တော်ကိုကျွန်တော်ဆုံးမပါမယ်။ပြောပြောဆိုဆိုနဲ့ဗရံများသားကိုသူ့ရဲ့ရှင်ဝါကိုအာကုန်ထိုးဆိုင်လိုက်တယ်။ဒါပေမဲ့ဗရံများသားမှာလူပေါင်းထင်းရဲ့ရင်ဝကိုတိုးဝင်သွားခြင်းမရှိဘူး။တပြန်လေးတစ်ချောင်းကရုတ်တရက်ဝဲပြန်သွားပြီးဗရံများသားကိုထိမှန်သွားရာတဦးကလူပေါင်းထင်းရဲ့ရင်ဝနဲ့လွဲချော်သွားတယ်။လူပေါင်းထင်းသာမကစုဝါနဲ့ကျူးလွန်ဖူတို့ဓာပြန်လေးဖြင့်ပြက်ခတ်သူကိုတွေ့မြင်လိုက်ရပြီးအံ့ဩသွားကြတယ်။ထိုသူကတခြားသူမဟုတ်ဘူး။စုရင်ကိုယ်တိုင်ဖြစ်ပါတယ်။
刘邦听啊，暗暗点头，这片素颜哥收藏起来的。素颜来，刘邦听也面容得这个欣赏起来的。素颜家的从这酷狗上会对视大别，太阳马他个别的半片，刘邦听也人滚车舞，多为文要来。阿哥，素颜哥困了吧喏？哦，素颜也表现露得啦。这都那乌马的乌奈的乌，骆驼也抓了我们拉丁家耍，不会怕他们扒了人。刘邦听那素颜罗这都那乌马，罗家就给他看那面阿三爹爹照片的对面端嘞，托这马强悍胆跑出来嘞。这都那乌马，这爷爷叫马苗岭的呀马，两片大皮边来的地往那边来进来的。苏瓦山的周郎夫罗家，都那乌西亚国上来家嘞。刘邦听那素颜的马，下边国是呢，国姓代表路线快来的。苏万山家，看弟弟那表叔来的，哎，俺叔叔也表人好啦。明下那明边看照片路一天这边，俺的明那淘宝都那么好不？路沿路片来有大爷们，得啥事爷们，明年爷们，谁讲事爷们？但带那么高的样也一切没，俺路在哪里查没挂？刘邦听啊，就得说乌牛来的，见到他们没有，明天没打他把没路个地别玩嘞，一讲呢，俺没那挂。俺来乱多嘞，明个悠悠的大问看哪位？俺来的没生呢，说了多大个没听来哦。第一段俺困了吧？周老夫讲你是没表来的，刘邦听俺表没着表来的，这老些天嘛不露嘛，都把我们差吧屋里。你怎么挂？这看来是俺没来没？明个俺都没有，那明边看叫手臂，还想在哪种好不好呢？没好吧屋里耶，俺的龙好不好陪陪？都讲阿端太阳下边，哎呀嘞嘛冷呢呀！但没讲到，但每次都买不了多少双鞋啦吧？所以嘛，身边哪里呢？身边表叔来着，毛叔带的嘛，周龙福个，他喊那谁毛来着？银宝瓜，还是俺老亲王三宝？特别美，新新嫩嫩的给人你咋样比？谁讲谁的刘邦听我对来一下咯？哈，吴金龙，把你表你呀嘞？所以上那边我来嘛喏。周龙夫人是干啥？素颜面那么半路羊舌头里边大人，刘邦听到爸妈妈表为表脸心里话人，门内母道让你出来被批八人，结果追我连带你三点我要来人，没弄白啥么啥都没丢，俺问侬哈那边。周龙夫人表来的，素颜跟他个明眉比着阿大草都要跟来的，周龙夫人正蒙面过那边保险老边那包内有听你的，苏万山内刘邦听到那样嘛。周龙夫差别嘞，我生一个眼皮宽得宽是尴尬，但是谁当你家嘞？我家咪母仔呢，阿奶奶呢，阿都，素颜跟你的阿大吵对个，是不会报告消息来嘞？哎那，周龙夫也阿大帮忙嘞，是不会报告消息那边呢？阿老妈三老娘讲，明确说三当你家嘞，三当人是往上个是干啥来着？我听表妹说喏，看叫我千万少买撇撇，那明边干嘛会撇撇？有我吃的苦了，谁没留着呢？苏万山也是干仗，周龙福这车对位身上来的，还好得起来呢。阿哥的身上这里，赶叫千万山培养你嘞。旁边路阿哥这里，赶我变没要的呀嘞。有我吃的苦了，谁个谁也没。好得看呀，在哪里查过身上你啦？千万山我先别别，千万山也你呀嘛，在哪过杀土啦？不如阿将是西路吧嘞。刘邦听也是干过，李奶查为身上这嘞，好得呢。千万山我得来比那么对哦，身上是啥喂？偏奶奶，第二只侬人民币开嘛，三两那边六万七个洋上三枚，买的好的。不要来都没把人雇人个，路马洋了昂多嘞。赶叫千万山我上回呗，这边的哪里个偏先看下没？这侬也得宝贝表你呀嘞，屋里头得宝干哟。嘿，俺得宝表没算了，俺都表的面阿公得宝家嘞，好点好啦都嘛钱。屋里喏，该啥钱哦？这都当当表现上是没来咋来看，人家他天天呢，一么在印度里急忙了呢，苏万山嘞，印度里没谁能让阿爷把眼睛没来吧嘞？苏爷爷怕见苏万山，一直问过没苏太的妈子周龙福，苏爷爷刘邦听了李耀达，咋估计的嘛突然咋嘞？咋估计啊？一时被弄着呢喏？好歹苏爷爷，阿哥以前都不咋嘞。素颜呀，照顾起我，对面那边几人表来着？素颜，素颜哥，阿哥在吃啥喂？蛮好陪你，蛮表你喏。这个娃素颜，阿哥阿妈那个吃呀的吃多，阿哥妈都要嘞。蛮伢呢喏，阿哥。
ညဦးနဲ့ကလေးတောင်းကပ်ပြီးချစ်စနိုးအမှုရာလေးဖြင့်လက်ညှိုးလေးထောင်ပြီးပြောလိုက်တဲ့ဆူရင်အမှုရာကြောင့်လူပောင်ထင်းတရာအသေးတရားရနဲ့အားမလို့အားမရဖြစ်ကဆွဲယူပြီးတင်းကျပ်စွာဖတ်ထားလိုက်တယ်။ဟင်အကိုဟိုမှာဘယ်ဘီတို့လမ်းကြည့်နေတယ်။ဟာဟုတ်လားလူပောင်ထင်းကဆူရင်စကားကြောင့်လမ်းဖြတ်ပြီးလွတ်လိုက်တယ်။သူအကာဆူရင်ကသဘောကျစွာဖြင့်တခက်ခက်လှောင်ပြောင်ရှင်မောလိုက်ပါရဲ့။အကိုတယောက်ရှက်ပါရဲ့ဟဲ့အညာမိသွားပြီ။ကိုရှိမှမတွေ့ဘူးလားဖေဖေတို့စကားတပြောပြောနဲ့ရှေ့ရသွားတာစုရင်တို့ကိုရှိတယ်လို့တော့မထင်ဘူးလူပောင်ထဲမှာအလင်းညာခံရလို့မကြေမနက်ဖြစ်သွားပြီးတော့မျက်နာကစုပုတ်သွားတယ်စုရင်ကတော့သွားဆွေလေးများပေါံပြုံးလျက်လူပောင်ထင်ကိုလှောင်ပြောင်ရှင်မောကထွက်ပြေးသွားပါတယ်မကြမီသူတို့နှစ်ဦးကရှေ့မှာလျှောက်သွားတဲ့စုဝါရှာနဲ့ကျုံလုံဖူတို့နှစ်ဦးအနီးကိုရောက်ရှိလာတယ်တောမှာတဖြည်းဖြည်းနဲ့ဆိုင်လာတယ်ချုံွယ်ပိတ်ပေါင်းများစွာပိတ်ဖုံးနေတယ်တကားတရားမှာအစိတ်ရှိပိုးမွားကောင်းလေးများနဲ့တော်ရင်းတရဝါတချို့ကိုတွေ့မြင်ရတတ်တယ်။တန်ကုန်းတစ်ခုကိုဖြတ်ကျော်မိတဲ့အခါတော်ဟာအတန်ငယ်ပြေးဖြစ်လာတယ်။ကျွလွန်ဖူကလက်ညှိုးညွန်ပြရင်နဲ့လမ်းပြပြောဆိုလိုက်တယ်။ဟိုးရှိကတန်ကုန်းလေးတစ်ခုဖြတ်ရင်လမ်းရောက်ပြီးအဲ့ဒီလမ်းကသွားရင်ဟိုက်ချွန်တောင်ချေလမ်းလေးကိုတွေ့လိမ့်မယ်။အဲ့ဒီကနေဆိုရင်နှမင်းပြန်ခိုင်းကိုရောက်ဖို့တိတ်မဝေးတော့ပါဘူး။ဒါနဲ့စက်ကြာတာရှိထင်ကအမင်းနဲ့အတူနေရလား။ဟုတ်ပါတယ်။ဒါပေမဲ့သူကစိတ်ကူးပေါက်ရာရှောက်သွားနေတာပြန်လာခြင်းနဲ့အချိန်ကြာမှပြန်လာတာကျွလုံဖူကတိတိကျကျဖြေဆိုလိုက်တယ်လူပောင်ထဲမှာသူငငယ်ကနေထိုင်ခဲ့တဲ့ရီးလုံတော်တဲ့ရဲ့ရှုခင်းကိုမျက်လုံးထဲမှာပြန်မြင်အောင်လာရင်ဖခင်ဖြစ်သူတတိယသွားကစိတ်ထဲမှာဝမ်းနေလာတယ်ထိုချိန်မှာဟေးခဏရကြစမ်းရှေ့ဆုံးမှသွားနေတဲ့စုဝါရှာကခတ်အုပ်ပြောဆိုလိုက်တာကြောင့်သူတို့အားလုံးမှာရုတ်တရက်ရက်တန်လိုက်တယ်ဘာဖြစ်လို့လဲအကိုကြီးဟိုမှာရှေ့ကိုကြည့်လိုက်စမ်းကျွလွန်ဖူကထူနေရာကိုပြေးလွှတ်ထွက်ခွာသွားတယ်လူသေးအလောင်းတလောင်းကိုတွေ့လိုက်တယ်ဒါဘသူ့အလောင်းလဲမင်းသိလားမသိဘူးအကိုကြီးမုတ်ဆိုးတယောက်လားတယောက်ယောက်တော့ဖြစ်လိမ့်မယ်ထင်တယ်ကျွလွန်ဖူကသူ့ရဲ့ထင်မြင်ချက်ကိုထုတ်ပေါ်ပြောလိုက်တယ်ထိုချိန်မှာပဲနောက်မှလိုက်လာတဲ့လူပောင်ထင်းနဲ့စုရင်တို့နှစ်ယောက်မှအလောင်းကြီးကိုရှောင်လာတယ်လူပောင်ထင်းမှအလောင်းကိုတေးချစွာကြည့်လိုက်တဲ့အခါအလွန်အမင်းအံ့အားတင်သွားတယ်ဟာဘာဖြစ်လို့လဲလူပောင်ထင်းသူဟာနတ်မင်းပြန်ကိုင်းကဘယ်လယုံရွှေလင်းယုံဖောင်းကြီးဆိုတာပဲဒီလူဟာတိုင်းပညာမှာအရန်ကျွမ်းကျင်တဲ့လူတစ်ယောက်ပဲမျက်နှာကလည်းတန်ရတန်ချက်တွေမရှိဘူးဆိုတော့တလိမ့်ဆန်လက်ချက်ကြောင့်အသက်တေဆုံးတာမဖြစ်နိုင်ဘူးစုရင်ကခေါင်းညစ်ပြီးထောက်ခံလိုက်တယ်ဟုတ်တယ်အကိုပြောတာဖြစ်နိုင်တယ်စုဝါရှာနဲ့ကျိုးလွန်ဖူးတို့မှလည်းလူပောင်ထင်းရဲ့စကားကိုထောက်ခံလိုက်တယ်လူပောင်ထင်းပြောတာဖြစ်နိုင်တယ်သိကြပါရဲ့ဒီလိုဆိုရင်ရွှေလင်းရုံဖောင်းကြီးဟာအလစ်မှမထက်မဲ့ပဲအတိုက်ခံရတာဖြစ်နိုင်တယ်။ဒါကြောင့်လဲအလွဲတကူအသက်ဆုံးရှုံးရတာပေါ့။ဟုတ်တယ်။လို့မဟုတ်ရင်ရန်သူတွေနဲ့ရုံရင်းစံကတ်ဖြစ်တဲ့ခြေရာလက်ရာတွေအပြင်အ ਨੇ ဆုံးတော့ရန်သူအလောင်းတလောင်းသူနဲ့ကြံ့ရင်ခဲ့မှာတည်ကြတယ်။လူတက်သမားဟာအင်မတန်ပါနဲ့ကောက်ကျက်တဲ့လူဖြစ်ရမယ်။ပြီးတော့ရွှေလင်းရုံဖောင်းကြီးနဲ့အလွန်ရင်းနှီးတဲ့သူဖြစ်ရမယ်။မဟုတ်မှလို့ရဒီလူတက်သမားဟာနမင်းပြန်ခိုင်းနေရလူပဲဖြစ်ရမယ်ဒီတိုင်းသာဆိုရင်ခိုင်းကျော်ချင်းဝမ်းရှန်တာအသက်ရှင်စရာလမ်းမမြင်တော့ဘူးကျူးလွန်ဖူရဲ့စကားကြောင့်စုရင်မှာမျက်နှာမကောင်းဖြစ်သွားတယ်ကျင်းတေတွက်ထားလို့မရသေးပါဘူးလေလူပောင်တင်းကစုရင်မျက်နှာပြတ်သွားတာကိုမြင်တာနဲ့စိတ်သက်သာမှုရှိစေရန်ဝင်ရောက်ပြောဆိုလိုက်တယ်ဒီလိုနဲ့သူတို့လျှောက်သာရွှေလင်းရုံဖောင်းကြီးအလန်းကိုကြည့်ရင်တယောက်တစ်ပါးဝေဖန်ပြောဆိုချပြီးနောက်စုဝါရှာကခီးထွက်ရန်ဆော်ဩလိုက်တယ်ကဲခရီးဆက်ကြရအောင်ဆိုရင်အကိုတို့သွားကြရအောင်လူပောင်ထင်းကဆိုရင်လက်ကိုဆုပ်ကင်ရင်ထွက်ခွာရင်ဟန့်ပြလိုက်တယ်ထို့ချိန်မှာဟေးအားလုံးရက်လိုက်ကြစမ်းရှေ့ဆက်သွားဖို့လုံးဝမကြိုးစားနဲ့မင်းတို့ကိုဒီနေရာကထွက်ခွာခွင့်မပေးနိုင်တော့ဘူးချိန်လောင်ဆူးရှတော့အတန်တန်ထွက်ပေါ်လာပြီးသူတို့အားလုံးကိုဟန့်တားလိုက်တယ်အတန်နဲ့အတူတစ်ပင်ပေါ်မှာလူတွေကလူပောင်ထင်းရှိရာစီကိုခုံဆက်လာတယ်ဆွတ်ဆုပ်ပေါင်းလူ30ခန်းကလူပောင်ထင်းတို့ကိုဝိုင်းရံထားလိုက်ကြတယ်သူတို့ကအနေရအဝတ်စားတွေကိုဝတ်ဆင်ထားပြီးအားလုံးမှာမျက်နှာဖုံးများကိုတက်ဆင်ထားကြတယ်။စူဝါရှာကရှေ့ကိုတိုးထွက်ရင်ပြောလိုက်တယ်။ခမည်းတော်လူမနေပြီနဲ့တူတယ်။ခမည်းတော်နဲ့ကျုပ်တို့ဟာဘလို့ရန်ညွန့်ရန်စားမှမရှိရပဲ။ဘာကြောင့်ကျုပ်တို့တားမြင်ရလဲ။ရှေ့ဆုံးမှာခန္ဓာကိုထွက်ထွက်ကြိုင်ကြိုင်အရက်မြင့်မြင့်နဲ့ခေါင်းဆောင်ဖြစ်ရန်တူတဲ့မျက်နှာဖုံးရှင်ကခေါင်းကိုခါရန်ပြီးလူပောင်ထင်ကိုလက်ညှိုးထိုးပြောဆိုလိုက်တယ်။ဒီမှာစူဝါရှာအပေါ်ရီပြောမနေစမ်းနဲ့။ခမည်းရဲ့တမက်လန်းကိုရှင်ကျမတော့အဆွဲပွားဖြစ်တဲ့ခမည်းတော်ကိုရှင်းပြရတာမှာပေါ့မဟုတ်ဘူးလား။ကောင်းပြီ
ခမပြောတာရှင်းတယ်ဒါပေမဲ့မိကွန်းတစ်ခုတော့မေးချင်တယ်ဘာမေးမလို့လဲပြောစမ်းပါအောင်ရွှေလင်းရောင်ဖောင်းကြီးကိုဘသူတက်တာလဲကျုပ်တက်တယ်လို့ခမထင်နေပေါ့လေဟုတ်တယ်ခမရဲ့အထင်မှန်ပါတယ်မထင်မှတ်တဲ့အချိန်မှာကျုပ်သားကိုသူ့ကိုယ်ထဲထိုးသွင်းခဲ့လို့တိတ်ဆုံးရတာပဲကဲကျင်းနေပြီလားဓာတ်ထုတ်တော့လေနေပါအောင်လူပောင်ထင်မှာအလို့တကြီးဝင်ရောက်ပြီးတားဆီးလိုက်တယ်ဘာကိစ္စလဲနံမြင့်ပြန်ကားကျော်အစ်စ်ချင်းဝမ်ရှန်ကိုတက်ပြစ်လိုက်ပြီလားမြ мян ပြောစမ်းပါအောင်ရီစရာကောင်းလိုက်တာကွာချင်းဝမ်ရှန်ကအခုလောက်ဆိုရင်တည်ရကြလို့နောင်ဘဝမှာလူဖြစ်နေသလားတလိမ့်ဆန်ဖြစ်နေသလားတော့မပြောတတ်ဘူးခမရတက်ပြစ်လိုက်တာလားငါလက်နဲ့တက်တာမဟုတ်ပါဘူးကွာအကျော်ပိတ်ပြီးအင်မတန်နဲ့တဲ့ဂျောက်ကဘာရိတ်ကိုပြစ်ချလိုက်တာပါကွာခမရတို့တော်တော်ရုံမာတဲ့လူတွေဟာရက်ဆက်လိုက်တာလူပောင်ထဲမှာကြားလိုက်ရတဲ့စကားကြောင့်ဒေါသအလုံးမင်းထွက်သွားသလိုစုရင်မလေးချင်းဝမ်ရှန်အတွက်ဝမ်းနဲ့ကြေကွဲသွားတယ်။ထိုချိန်မှာမျက်နှာဖုံးရှင်ကအမိတ်ပေးလိုက်တယ်။ကဲအားလုံးဝေးတိုက်ကြစမ်း။တယောက်မှအရှင်းမထားနဲ့အသေးသက်ဖြင့်မျက်နှာဖုံးရှင်ရဲ့အမိတ်ပေးတဲ့အဆုံးမှာအနဲ့ရောင်မျက်နှာဖုံးရှင်အားလုံးကလက်နက်ကိုစီဆွဲထုတ်ကတိုက်ခိုက်ရန်ရှိတ်ကိုတူးလာကြတယ်။ဟေးအားလုံးရက်လိုက်စမ်း။လူတယောက်ကြောက်ဆောင်အကွယ်မှာထွက်လာတယ်။ဟာစက်ကြတာရိထင်ပါလား။ဟင်စရာစရာလူပောင်ထဲမှာဝမ်းသာအားရနဲ့ရီးတင်ရဲ့လက်ကိုဆုပ်ကန်ထားလိုက်တယ်။သူအခါရီးတင်ကလည်းလူပောင်ထင်းကိုအားရဝမ်းသာဖြစ်ပခုံးကိုဖတ်ထားလိုက်တယ်။ရီးတင်ကမျက်နှာဖုံးရှင်ကိုကြည့်ပြီးပြောလိုက်တယ်။မင်းဘသူဆိုတာငါမသိဘူး။မင်းရဲ့အပြုတ်မှုတွေကိုကြည့်ရင်မင်းဟာအင်မတန်ရုံမှာကောက်ချစ်တဲ့လူဆိုတာသိသားတယ်။မင်းပြောတဲ့စကားတွေကိုစောစောကလေးကနားထောင်နေတာ။ဒီနေ့တော့မင်းရဲ့မျက်နှာဖုံးချုပ်ပြီးမင်းဘသူဆိုတာသိအောင်လုပ်ရမယ်။ပြည့်ရဲ့မင်းကိုလောကကြီးတွေကနေထုတ်ပြရမယ်။ရီးတင်ကစတင်တိုက်ခိုက်ရင်ပြင်လိုက်တယ်။လူပောင်ထင်းကစုရင်အတွက်စုရင်စိတ်ဝင်သွားပြီးစုရင်ကိုတတိပေးလိုက်တယ်။စုရင်တတိထားနော်။ရပါတဲ့အကိုညီမတို့ကိုအသေးခံတိုက်မယ်တိုက်။မကြမီအုပ်စုနှစ်ဖက်ကပြင်းထန်တဲ့တိုက်ပွဲကြီးတစ်ခုကိုဖန်တီးလိုက်ကြတယ်။ခေါင်းဆောင်ဖြစ်သူမျက်နှာဖုံးရှင်မှလူပောင်ထင်းထံကိုခုံဝင်လိုက်တယ်။ရီးတင်ကဝင်ရောက်တားဆီးတိုက်ခိုက်လိုက်တယ်။စုရင်ကလည်းတိုက်ပွဲအတွင်းကိုခုံဝင်လာတယ်။အနယံဝတ်စုံဝတ်ထားတဲ့လူတယောက်ကတားဆီးလိုက်တာကြောင့်စုရင်မှာထိုးသူနဲ့တိုက်ခိုက်ရတော့တယ်။လူပောင်ထင်းကိုတော့လူဆဲဥခန့်ကအညိုးကြီးစွာအတင်းဝင်ရောက်ထိုးခုတ်ပြီးတော့တိုက်ခိုက်ကြတယ်။လူပောင်ထင်းမှာပထမသူ့အသက်ကိုမတက်လို့ရာကြောင့်ညာတာပြီးမဲ့ထိုးသူတွေကလောကကောင်းကျိုးကိုဆောင်ရွက်နေသူတွေမဟုတ်တာကြောင့်သဘောပေါက်သွားလို့မိမိတက်မြောက်တဲ့လျှို့ဝှက်တိုင်းပညာကိုအသုံးပြုကတိုက်ခိုက်လိုက်ပါတယ်။လဝါရိုက်ချက်ကြောင့်လေးလိုင်းတွေကတဝုံဝုံနဲ့အားလိုက်များစွာဖြစ်ပေါ်လာပြီးအနက်ရောင်ဝတ်စုံနဲ့ရန်သူတွေဝါနှစ်ရိုက်ခန့်အကွာကိုလွင့်စင်ထွက်ခွာသွားပါတယ်။လူပောင်ထဲမှာဒေါသပြင်းထန်စွာထွက်လာပြီးပြင်းထန်စွာအထူးကြိုးစားအထုတ်ပြီးတော့ပြင်းထန်စွာတိုက်ခိုက်လိုက်ပါတယ်။အားလိုက်တွေကအရက်ရှိမျက်နှာတဝုံဝုံရိုက်ခတ်လွင့်စင်သွားပြီးအနက်ရောင်ဝတ်စုံနဲ့လူများမှရှေ့ကိုမတိုးနိုင်ပဲတယောက်ပြီးတယောက်လေထဲကိုမြှောက်တက်လွင့်စင်ပြီးသိဆုံးသွားတယ်။တိုက်ပွဲတစ်နေရာမှာစုရင်ကိုဝတ်စုံနဲ့နှစ်ဦးကတဲတဲမဲမဲထိုးခုတ်တိုက်ခိုက်နေတယ်။စုရင်ကလည်းဘေးညာရင်းတွေရှောင်တင်းရင်လေထဲကိုလက်တပြက်ခုန်တက်လိုက်ပြီးနောက်အနက်ရောင်မှုစင်ထားသူတဦးရဲ့ဥကောင်းစီကိုခြေတစ်ချက်ကန်တင်းပြီးတော့မျိုးဘော်ကိုလှိမ့်ချလိုက်ပါရယ်။အနက်ရောင်တိုင်းသမားတွေစူးစူးရှာရှာတစ်ချက်အော်ဟစ်ရင်းနဲ့လဲကျသွားပါရယ်။စုဝါရှာကျိုးလုံဖူးနဲ့စက်ကြတာရည်ထင်တော့မှအတွေ့အကြုံရင်းချက်တဲ့တိုင်းသမားများပြီးပြီးအပြန်အလှန်ခုခံတိုက်ခိုက်နေကြတာကြောင့်တိုက်ပွဲမှာအခုချိန်ထိအနိုင်ရှုံးမပေါ်ပဲဖြစ်နေတယ်။ထိုချိန်မှာဝါခုံခိုင်းမှာဒူဝင်ကျဲသားသမားလုံချီးကျန်နဲ့၎င်းရဲ့သွေးတောင်ညီကိုပိုက်တိလွန်လို့ရောက်ရှိလာပြီးချက်ချင်းပင်ဝစ်စုံနဲ့များကိုဝင်းရောက်တိုက်ခိုက်လိုက်ကြတယ်။ငါတို့ရောက်လာပြီးဘာမှအားမငယ်နဲ့တော့လူပောင်ထဲမှာအတော်ပင်ဝမ်းသာအတက်သွားတယ်။ချင်းဝမ်ရှန်ဖြစ်နေလူပောင်ထင်းစေဝါကုသပေးခဲ့တဲ့စုံရဲညီနောင်လေးဘော်တို့မှမမျော်လင့်ပဲရောက်ရှိလာတာကိုတိုက်ပွဲများကြာမှလူပောင်ထင်းတွေ့ရှိလိုက်တယ်။စုံရဲလေးဘော်ကလည်းတိုက်ပွဲအတွင်းကိုခုံဝင်ပြီးလူပောင်ထင်းကိုဝိုင်းဝန်းတိုက်ခိုက်နေတဲ့ဝစ်စုံနဲ့များကိုဝင်ရောက်တိုက်ခိုက်ကြတယ်။တိုက်ပွဲချိန်နေမှာတမျိုးပြောင်းသွားတယ်။ဝစ်စုံနဲ့တိုင်းသမားတွေကတယောက်ပြီးတယောက်အမေပြင်ပေါ်ကိုလဲကျပြီးတော့တေဆုံသွားပါတယ်။ဝစ်စုံနဲ့တိုင်းသမားတွေဟာမိမိတို့အချိန်နေမဟန်မှန်းသိရနဲ့ခေါင်းဆောင်ဖြစ်သူဝစ်စုံနဲ့ကဆုတ်ခွာရန်သူ့လူတွေကိုအမိတ်ပေးလိုက်တယ်။အားလုံးဆုတ်ကြဟဲ့ဝစ်စုံနဲ့တိုင်းသမားတွေအားလုံးဆုတ်ခွာထွက်ပြေးသွားကြတယ်။ဒီကောင်တွေကိုဖမ်းမိရင်သူတို့ရဲ့ရုံးမှမှုတွေအကုန်လုံးကိုဖော်ထုတ်လို့ရပြီ။အခုတော့ဗျာကျိုးလုံးဖူးကအမလို့အမရနဲ့ပြောလိုက်တယ်။ဟုတ်တယ်။ဒီကောင်တွေရဲ့တိုင်းပညာကမစိုး။ကျိုးလုံးဖူးကတစ်ချက်စဉ်းစားနေပြောလိုက်တယ်။အကိုကြီးကျွန်တော်လေ
ဒီလိုတော့နဲ့တိုင်းခွက်တွေကိုမြင်ဘူးတလို့ပဲဒါပေမဲ့ဘယ်မှာမြင်ဘူးလဲဆိုတာစဉ်းစားလို့မရဘူးသူတို့တရားတစ်ပေါက်ပြောဆိုနေကြတယ်လူပောင်ထင်းနဲ့စုရင်တို့မှလည်းတည်ဆုံသွားတဲ့လူများကိုစိတ်မကောင်းဖြစ်စွာနဲ့ကြည့်နေကြတယ်ချင်းဝမ်ရှန်ဒူဝင်ကျဲတိုင်းသမားလုံချီကျန်ကလူပောင်ထင်းကိုကြည့်ပြီးခေါ်လိုက်တယ်ဟုတ်ကဲ့ပြောပါခင်ဗျာမင်းရဲ့ခက်ခဲတွေကိုငါတို့လည်းသိပြီးပါပဲငါတို့လည်းဝိုင်းပြီးစုံစမ်းပေးပါမယ်ကိစ္စပေါ်လာရင်မရောက်ရအောင်ကိုလာခဲ့မယ်။အခုတော့ကိစ္စတစ်ခုရှိလို့စုံရဲလေးဘော်ကိုခေါ်လာခဲ့တာ။ကဲ၊ကျွတ်တို့ခွင့်ပြုပါအောင်။ကောင်းပါပြီခင်ဗျာ။အခုလိုကူညီတဲ့အတွက်ကျေးဇူးတင်ပါတယ်။လုံချီကျန်ပိုင်တိလုံနဲ့စုံရဲညီနောင်လေးဘော်တို့ကအားလုံးကိုနှုတ်ဆက်ပြီးတော့ထွက်ခွာသွားကြတယ်။စကြာသားရည်တင်လူပောင်ထင်းကိုအံ့ဩဝါဒသောအကြည့်ဖြင့်ကြည့်နေတယ်။လူပောင်ထင်းမင်းအရန်ကိုတိုးတက်နေရပဲ။မင်းရဲ့တိုင်းပညာကတော့ထိတ်ဆုံးကိုရောက်နေပြီ။ဒါတော့လည်းမဟုတ်သေးပါဘူးဆရာရင်ဆရာတင်ပေးထားတာပဲမနောက်ဆန်းမာနဲ့လူပောင်ထင်းရမင်းကောင်ကတင်ပေးထားတာအခြေခံလောက်ပဲရှိပါသေးတယ်ခုနကမင်းတိုက်ခိုက်လိုက်တဲ့ပညာကားမှတကယ်လို့ဝတ်ထိတ်တန်းတိုင်းပညာလို့ခေါ်ရဲကွာမဟုတ်သေးပါဘူးဆရာရင်ဘာပဲဖြစ်ဖြစ်နည်းနည်းတင်ပေးတဲ့များများတင်ပေးတယ်ဆိုတာအဓိကမဟုတ်ပါဘူးကျွန်တော်တိုင်းပညာစတင်တင်ကြားပေးတဲ့ဆရာဆရာပါပဲမင်းကိုတောင်းပန်ဆရာတခုရှိသေးတယ်ဘောင်းလဲဆရာမင်းကငါအစိတ်ခတ်မိတဲ့ကိစ္စပါ။ဗျာ။ဟင်ဒီလိုပါကွာ။မင်းနဲ့ငါမြို့ကိုရိတ်ခါသွားဝယ်ပြီးအပြန်ငါတို့နောက်ကိုလူနှစ်ယောက်နောက်ရောက်ခံလိုက်လာတော့တွေ့ရတယ်။အဲ့ဒါမင်းရဲ့လူတွေလို့ငါထင်မိတယ်။ရည်တင်ငါစကားကိုခဏရပ်တန့်လိုက်ပြီးတော့လူပောင်ထင်းကိုလှမ်းကြည့်လိုက်တယ်။ပြီးမှဆက်လက်ပြောဆိုလိုက်တယ်။ငါကထင်တာကမင်းရတခြားဂိုင်းတခိုင်းကနေပြီးငါရဲ့တိုင်းပညာမလေးတစ်ပတ်နဲ့လာတင်တယ်လို့ထင်ပြီးမင်းစားမယ်အစာထဲမှာအစိတ်ခတ်လိုက်တာ။ဩဒါကြောင့်အဲ့ဒီညနေကထမင်းစားပြီးတာနဲ့ဘိုင်ရင်အောက်ပြီးတတိလက်သွားတာ။ကျွန်တော်အိယာကနိုးတော့နံမြင့်ပြန်ခိုင်းရဲ့ခိုင်းချုပ်ခန်းထဲမှာရောက်နေတော့တာပဲ။အဲ့ဒါကဒီလိုပါ။မင်းတတိလက်နေတဲ့အချိန်မှာနံမြင့်ပြန်ခိုင်းကရွှေလက်ချောင်းဟူဖန်ရဲ့ရွှေလင်းယုံဖောင်းကြီးရဲ့တန်ညီနောင်နှစ်ယောက်ရဲ့ရောက်လာကြတယ်။ငါ့ကိုလည်းသူတို့ခိုင်းချုပ်ကိုဖမ်းထားပါတယ်ဆိုပြီးဝိုင်းတိုက်ကြတယ်။ငါလည်းနောက်ဆုံးတော့အသက်လွတ်ပြီးထွက်ပြေးရတော့တာပဲ။မင်းဘဝအပြောင်းလဲတွေကအရန်အံ့ဩဖို့ကောင်းတာပဲနောက်ဆုံးတော့နမင်းပြန်ခိုင်းကျော်ချင်းဝမ်ရှန်ရဲ့ပြဿနာတွေအားလုံးကိုမင်းရဝန်ခံလိုက်ရတာ哦ဟုတ်ပါတယ်ဆရာတတိတော့မလစ်စင်နဲ့ဟဲ့ဒီတိုင်းဆိုရင်မင်းကိုတနည်းမဟုတ်တနည်းမရရတဲ့နေနဲ့အပြည့်ရှင်းအောင်ပါပဲရီးထင်ပြောတာဖြစ်နိုင်တယ်ဟုတ်တယ်လူပောင်တဲ့တတိမပြတ်ထားဖို့လိုလိမ့်မယ်ဒါဆိုဒုက္ခပါပဲအကိုရဲ့ဘယ်လိုလုပ်ကြမလဲအရန်လဲမစိုးရင်ပါနဲ့ကွာအကိုအထူးတတိထားပြီးကာကွယ်ပါမယ်အကူအရန်သူကိုအထင်မသေးနဲ့အကူချင်းဝမ်ရှန်ကလည်းတိုင်းလောကမှာထိတ်ဆုံးရောက်နေတဲ့တိုင်းသမားတူမဟုတ်လားဒါပေမဲ့တိုင်းပညာဘလောက်ပဲတော်တော့ရန်သူကအလစ်မှလှုပ်ကြံတာခံလိုက်ရတာပဲမဟုတ်လားဟုတ်တယ်လူပောင်းတယ်မင်းအမြဲတမ်းတည်ထားနိုင်အကောင်းဆုံးပေါ့ကွာစိတ်ကြပါဆရာမကြခင်မှာတော့အပြည့်အမှန်တွေပေါ်အောင်ဖြည့်ရှင်းပေးနိုင်လိမ့်မယ်လို့ထင်ပါတယ်ဒီလိုဆိုကောင်းတာပေါ့ကွာကဲခရီးဆက်ထွက်ကြဆိုဟဲ့အချိန်တိတ်မရှိဘူးဆရာလေးတခါလေးလိုက်ခင်ပါဆရာမလိုက်တော့ပါကွာဘာဖြစ်လို့လဲရီးတင်ကခေါင်းကိုခါရင်ပြလိုက်တယ်ကျွလွန်ဖူကရီးတင်ကိုကြည့်ရင်ပြောလိုက်တယ်ဟုတ်တယ်ဗျခမည်းပါလိုက်ခင်ပူကောင်းတာပေါ့ဗျဘာဖြစ်လို့လဲအခုပုံစံတိုင်းဆိုရင်နမင်းပြန်ခိုင်းမှာလျှို့ဝှက်လူသက်သမားရှိနေပုံရှားတယ်လူပောင်ထင်းကခမည်းတက်ဖက်ပဲမဟုတ်လားခမည်းကနောက်ွယ်ကနေပြီးတစ်ဖက်တစ်လမ်းကလိုက်ပြီးကာကွယ်ဆောက်ရှောက်ပေးတင်တာပေါ့မိတ်ဆွေကျူပြောတာမှန်ပါတယ်ကြုံလိုက်ပါမယ်တခုတော့ရှိတယ်ခမည်းကလူပောင်ထင်းနဲ့နံမြင့်ပြန်ခိုင်းနေကိုလိုက်မသွားနဲ့ကျုပ်တို့နဲ့အပြစ်မှာပဲနေခဲ့ဒါမှနံမြင့်ပြန်ခိုင်းရဲ့လှုပ်ရှားမှုကိုစုံစမ်းလို့ရှာမှာဟုတ်တယ်တကယ်လို့အခြေအနေထူးခဲ့ရင်ကျွန်တော်ကိုယ်တိုင်ဆရာတို့စီကိုလာရောက်ဆက်သွယ်ပါမယ်ဟုတ်တယ်ဒီဆုံးဖြတ်ချက်ကောင်းတယ်တွားကြဆိုရင်အားလုံးတစုတဝေးတည်းထွက်ခွာလာကြတယ်သူတို့ကတဖြည်းဖြည်းရှောင်းလန်းခဲ့ရမှာချောင်းဆက်စီကိုရောက်ရှိလာတယ်ထိုအချိန်မှာတိုက်ခိုက်တံတွေစုညံစွာကြားလိုက်ရှာတယ်ဟာရှေ့မှာတိုက်ပွဲဖြစ်နေရဲ့ဟဲ့ကျွလွန်ဖူကပြောလိုက်တယ်။ရီးထင်ကတွေးဆဟန်ပြပြောလိုက်တယ်။ဘာတွေပဲဖြစ်ဖြစ်ကျုပ်တို့မတော်ရင်ကောင်းနေမယ်။တော်ကြကျုပ်တို့နဲ့ပတ်သက်လာအောင်မယ်။ဟုတ်တယ်ဟဲ့။ကျုပ်တို့ပြဿနာကပိုအရေးကြီးတယ်။ကိုလန်းကိုသွားကြမယ်။စုဝါရှာရဲ့စကားဆုံးမှာနာကျင်စွာအော်ဟဲလိုက်တဲ့တွင်ထွက်ပေါ်လာတယ်။လူပောင်ထင်းမှာအတန်ကြာရစီကိုအာကုံပြေးလွှားထွက်ခဲ့တယ်။လူပောင်ထင်းထွက်သွားတာနဲ့ကျန်လူတွေကလည်းလူပောင်ထင်းနောက်မှာပြေးလိုက်လာကြတယ်။လူပောင်ထင်းရောက်သွားတဲ့အခါအတန်တွေတိတ်ဆိတ်သွားပြီးလူရိတ်လူရောင်လုံးဝမတွေ့ရတော့ဘူး။လူပောင်ထင်းကပတ်ဝန်းကျင်ကိုတစ်ချက်လေးလာကြည့်တဲ့အခါချုံမုတ်ကြီးတစ်ခုရဲ့အောက်ခြေမှာ
Lê cha tê sâu nì lê lưu tông gô tuy lai xa rè. Ê, nà gá tông bò bà là? Đi nà gá tông bò à, tà kê sê gong xe bì, phèo mạng mạng gà nè ạp chú yong tay nà mà rì bà. Xì tê ngà xe mạng xa phía bèo sô lai tê, lưu bào tê ngà lê vinh yào bèo sô lai tê. Hào tê, đi nà gá tông bò à, nà miên bèng gà nè gán khuê mù rì bè, tà kê gô sê gong xe yè lù rì bà. Tài bè nhà lê chân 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 tâm nhau chà rè, lưu tà tà mà rì gà ốc xu nè hoàn mì đại đà phía mè. Phía này nè. Kê, tỏa chà bà xù bìa. Mà chà mì chê mà, tù rù yên nèm nhìn bèng gái nè, anh ní dâu nì à gô sàn lạc thọc hòa lạ gè rè. Lưu bàng tên ngà, nèm nhìn bèng gái nè bèng chè ạ tuyên mà bông ọng nè bì, bàng chè ạ thị sàu nè bì mà, bà rin bà gô ạ tàm mì ọng phân lại bì, lì kè nè khôn lại dè. Ai nào, kè tiên bò gô mò mò bàm bà nè bì lè chà lại dè. Ô ạ mì, hì? Thu chà nù nhàng thọ ạ thị tuy nè ạ tù, ạ tàn tà khu thọ bò lạ ra chà, lưu bàng tên ạ tàn nò rè. Hì? Bà tù lè, phênh dâu nhàng mà ạ gô. Ồ, ạ gô bè ạ bì lạ đà lè hì? A cô ở dưới đất chi cây sao bỏ lỡ khi ít thoát tòa nhà ra bà. A khai nè mà lấy máu nè à bè. Mít thôn lại bà là. Hô kê. Phên châu nhàng gà kể thêm bó mà xem bì mít thôn lại tè. Thoát bỏ lại ở lý nhàng chào. Ta khai lòng lên thỉnh tòa rè. Phên châu nhàng mà sơ sơ bài ngà. Mà thêm mẹ tòa ấp hiếp dạy chào tuy mì yên phù tòa mì rè. Lưu bóng thích ngà mì lại tè. Nhà mà gà a cô khai nè bà biết lùi chào nè à lè. Hô, hô a cô biên lại ở xên tên lâu cảnh bì này ảo lộ. Ở xên tên sao nè à bà. A cô lừa khuyên mặt đau mê nè, a khai nè gồ huyên nè ra khuyên lập bà nó. Ồ, nhớ mà ế, a cô ấp dếp cho ra mô bà quê. Kê, a cô lấy xào lại, xa dạ được khu gồ lâu bí bà, hô kê bà cô. Phênh chống nhận gà lì miên xoa, thoát khóa tòa rè. Phênh chống nhận khán biên bà cô xào tà nè đẹp bè nè, a khán đuôi ngồi lưu tiêu huyên yào lạ rè. Khán châu chì bè nà bì nó, bè hô khí thoát lê xo ra mê xì bà. Ồ, xuyên lạ cháu ngũ phạm mà là, thay mà cầm nhá. Chán xú đào mà chân bà rè, tán xoay yếp chàng quê khám nhá mắm mì tìm hậu là. Mắm mì bà rè. Ở đây mà cánh châu chì là chà cháu, xung yên là còn thay nhá ra tòa tì rè. Hậu tế, ở đây thay nhá cháu, tù rù yê tùy cho tà chù, tì tòa lù, mà chì mất sẵn khán xá nì à rè. Ở ra ạ tùy ánê tòa bì rò cú tà bì rà bà. Lưu bào thay nhá sạc cháu, xuy là cháu hù phán ăn ở tòa rè. Tù rù tà tòa bì là cánh châu chì. Hậu kê, yô gà bèo kênh tòa bì. Cái đầu chị hà tay bên nhà anh em nhà mà bị xây từ bộ thang lên cao một lỗ nên miếng tiền cái hà tay lo cả mà bộ mồ không thể lấy ra được bộ cảm nhá lưu bảo thấy ngà cao cả xem nhà này thế cho nó tiêu thế trong hộp bảo nhà lại giống chỉ đồ thang nào mua rẻ phe cái đó rồi xây được xí cái này tay bên nhà chuẩn chế mua rồi trong lấy bà bài ó thằng này là cái gì nào tông phổ cho nó xịt khăn lụp bì bà tru cổ tao nguyên bây giờ xí lỗ ba cái sản nhà tao nguyên bây giờ xí lỗ này Tí quên xin tí bia xin là cánh châu chí. Ồ, đi lưu mà cầm nhá. Thì nên nếp tế cụ mà chân nó rút cái mà ế càng mùi tất khu lâu bố xây cụ thả bà rè. Ồ, cao mà rè. Đã xô yên nếp tế cụ bởi lê chân bà yên chân nó rút nếm nhìn bàn cánh chí yên áo cụ lê bia yên bọ thì chân mà cao mù là nhá lây yông chí hả, tí cao nà bộ cánh châu chí. Ế ra, cánh tí tí cụ phê xà rè bố khai mùi tòa nà gá nhìn nó tông phổ cụ tao yên bê chân nó bà tù rút cụ thí cụ tán lô lại bà. Xuy là cháu hữu phán ngạ lưu bọn thích ngồi tìm cháu chí lại đây. Nà gá nhìn nó tông phổ rồi mà xí chá vào cánh châu chí. Tù rút cụ bác đào em nhá cháu bí thả lộ lê. Mà bí bảo, đáp chí bê hữu tòa chá lê. Ồ, tù rút nhìn nó tông phổ gà, tù rút yếu cú yếu cú ra kích xa xí lộ, tạo máy bí nèo mà nì gà mà thoát tòa rè. Cánh châu chí mà xí rè trẻ chân nó gồ khuyên bản tòa chá bà rè. Ồ, tí lô xô lê xuy là cháu hữu phán mê tên liều rè lưu rè gồ, xuy chè bí đào em bí lại bà. À mê ná kè liê bà cánh châu chí. Thu chạy mà phênh chống nhận gà, sao tạo phía mẹ nè bèn lê yáo xì lạ rè. Xuy là cháu phân ngã nô sạp bì thoát khỏa hàm bèn lại đè. Xây chả bà cầm nhá, cánh châu chì ẩm mê bì rè đánh sao nhé bà mê. Phê xà rì án lông gồm nếp nhận bì huyến ngã lại bà mê. Cánh châu chì nhá giả tông sọng bì ẩn ná yu này áo, chô cổ khuyên bì bà, cao mà bì. Xuy là cháu phân thoát tòa nè, lưu bằng thế ngã, phê chú nhận dù là bì rè sao tạo Tên này lông phá mà sao nhạc tế ô. Kê, nhớ mà ý. Sao lưu rồi bị tòa bì. Tên xe tòa bì lên nhớ mà lấy ảnh ná dù rồi. À chênh lên mình nê rồi. À cô ấy dám bì mẹ là ảnh ná dù lại ô mẹ. Mình nê chá mà ý xí xí tui chá ra bỏ qua. Hô kê cô. Phênh chỗ nhà thoát tòa rè cả. Lưu bằng thêm mà cái tên bò cô bất lần là ấy ấy ảnh nhau xa lại tế. Thu dư mà bì. Lưu bằng thêm ảnh ná rè mà. À tên đầm yêu chá lại chá bì. Nà cao nê mà ảnh nâng đầm yêu chá lại tế. Ê ảnh nâng gồ chá lại tế
ลูกบอลเทงอ่ะก้อนนั้นจีตาบีแล้วเขาเลี้ยงยาตัวเชียงเพื่อจะกลับมาจีอันนี้ก็งั้นจะกลับลูกเปลี่ยนไว้ยาวเสียตาบีอาการจะกล่าวว่ากูชอบตัวแล้ววันนั้นพักกูสั่นทบียาชาไรบ้างจูเป้ตัวแรกอาการจะกลับมาลูกบอลเทงคงทนไล่ตาในเดือนนี้ลูกบอลเทงกูอาการนี้มาป้ากวยแต่หน้ากูทับบอลลาบีมีกูลงยาพงอ่ะมีดาวมีเสียงยาป้าบอลลาเลยทัวใครช่วยเล่าเจ้าหูฟังอ่ะเลี้ยงยาตัวเชียงเพื่อยาวเสียไร ฮะการเจ้าเจียกันมีหลังนี่แหละยามยามลาจ่าเหี้ยมีแต่จ่าจ่าเหี้ยปรีดแต่ยาเช่นน้อยจะดีมาเลยจะมาเรียกฉันยานี่อากูเดินเส้นไปเกเรใต้สันหลังนี่อาการสะกดเดินเส้นไปตามมาเพียบไปอากูลืมอยู่อาเป็นน้าเสนอจวัลเลยเชื่อสุญญาเจตมาเรื่อยเช่น